တုတ်တန်ချမ်းအခန်းကြီး18သူတစ်ပါးများနှင့်မယောနောသောသူသည်မိမိစေတနာအလိုရှိသည့်အတိုင်းရှာဖွေ၍ပညာယတနာအမျိုးမျိုးကိုစူးစမ်းမှွေနှောက်တတ်၏မိုက်တော်သူမူကားမိမိစိတ်သဘောကိုပြเสียအခွင့်မတပါအခြားသောအကြောင်းကြောင့်ဉာဏ်ပညာ၌မပျော်မွတ်တတ်မတရားသောသူလာသောအခါမထီမဲ့မြင်ပြုခြင်းကိုခံရ၏ဂုံအတည်ရပြက်သောအခါကဲ့ရဲ့ခြင်းကိုလည်းခံရ၏နှုတ်ထွက်သောစကားသည်နက်သောရေကဲ့သို့၎င်းပညာဆန်းရည်တွင်သည်ရေစီးသောမြစ်ကဲ့သို့၎င်းဖြစ်၏တရားတွေ့ရအမှု၌ဖြောင့်မတ်သောသူကိုရှုံးစေခြင်းကမတရားသောသူ၏မျက်နှာကိုမထောက်ကောင်းမိုက်သောသူ၏နှုတ်ခမ်းတို့သည်ယံတွေ့တတ်၏သူ၏နှုတ်သည်လည်းအပြစ်ဒဏ်ကိုတောင်းတတ်၏မိုက်သောသူ၏နှုတ်သည်ပျက်စီးရာအကြောင်းနှုတ်ခမ်းတို့သည်လည်းမိမိအသက်ကိုကြောမိရာအကြောင်းဖြစ်၏ဂုံးတိုက်သောသူ၏စကားသည်မိန်သောခဲဝယ်စားဝယ်ကဲ့သို့ဖြစ်၍ဝမ်းအတွင်းသို့ဝင်တတ်၏အလုလုသောအခါပြင်းရည်သောသူသည်မိမိဥစ္စာကိုအချီးနှီးကုံစေသောသူနှင့်ညီအကိုတော်ပေ၏ထာဝရဘုရား၏နာမတော်သည်ခိုင်ခန့်သောရဲတိုက်ဖြစ်၍ဖြောင့်မတ်သောသူတို့သည်ပြေးဝင်သဖြင့်လုံခြုံစွာနေရကြ၏ငွေရတတ်သောသူကငါစည်းစိမ်သည်ခိုင်ခန့်သောမြို့ဖြစ်၏ညင်သောမြို့ရိုးနှင့်တူသည်ဟုထင်တတ်၏ပျက်စီးခြင်းအရင်၌လူသည်စိတ်မြင့်ခြင်း၏နေရာဂုံအသည်အရင်၌နှိမ့်ချခြင်း၏နေရာရှိ၏အကျိုးအကြောင်းကိုမစစ်မီအမှုစီရင်သောသူသည်မိုက်သောအပြစ်အဆက်ကွဲရသောအပြစ်ရှိ၏လူ၏စိတ်ဝိညာဉ်သည်မိမိနာခြင်းဝေဒနာကိုခံနိုင်၏ကြေကွဲသောစိတ်ကိုကအဘယ်သူသီးခံနိုင်သနည်းတမာတရီရှိသောသူ၏စိတ်နှလုံးသည်ပညာအတက်ကိုတူထားတတ်၏ပညာရှိသောသူ၏နားသည်လည်းပညာစကားကိုရှာတတ်၏လူ၌ပါသောလက်ဆောင်အားဖြင့်လမ်းရှင်းလင်း၍လူကြီးထံသို့ဝင်ရသောအခွင့်ရှိတတ်၏ကိုအမှုကိုအဦးဆောင်၍ပြောသောသူသည်ဖြောင့်မတ်ရာသို့ရောက်တော်လဲအိမ်နီးချင်းလာ၍စစ်ကြောတတ်၏စရေးတံပြုခြင်းအားဖြင့်အငင်းအခုံငိမ့်၍အာကြီးသောသူတို့အမှုကိုဆုံးဖြတ်တတ်၏အညိုးထားသောညီအကိုသည်ခိုင်ခန့်သောမြို့ထက်တာ၍ခဲ့၏ညီအကိုရန်တွေ့ခြင်းအမှုသည်ရဲတိုက်တကားခြင်းကဲ့သို့ဖြစ်၏လူသည်မိမိနှုတ်၏အသီးနှင့်ဝမ်းပြေရ၏မိမိနှုတ်ခမ်းတို့၏စီးပွားနှင့်ဝါရ၏ရှာသည်အသက်တည်ခြင်းနှင့်ရှင်ခြင်းကိုအစိုးရ၏ရှာကိုနှစ်သက်သောသူသည်လည်းရှာ၏အသီးကိုစားရ၏မယားကိုရသောသူသည်ကောင်းသောအရာကိုရ၍ထာဝရဘုရား၏ကျေးဇူးတော်ကိုခံရ၏စင်ရသောသူသည်တောင်းပန်တတ်၏ငွေရတတ်သောသူမူကားကြမ်းတမ်းစွာပြန်ပြောတတ်၏အပေါင်းအဖော်များသောသူသည်အကျိုးနည်းရှိတတ်၏မိတ်ဆွေမူကားညီအကိုဆွဲကပ်သည်ထက်တာ၍ဆွဲကပ်တတ်၏အာမင်